ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မများနဲ့ចောင်းသားចောင်းသူများအလုံးပဲမင်္ဂလာပါရှင်။အောင်မြင်မှုပန်းနိုင်ကိုရှောင်လန်းနေတဲ့ចောင်းသားចောင်းသူများနဲ့လုပ်ငန်းခွင်မှာရှိတဲ့လူငယ်များအတွက်ရည်ရွယ်ပြီးတော့ဘဝအောင်မြင်မှုအတွက်အခြေခံလိုအပ်ချက်များဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီစီစဉ်မှာ Smart Group Companies ဥက္ကဋ္ဌစာရေးဆရာဦးကျော်ကျော်လှိုင်းကဘဝအောင်မြင်မှုအတွက်လိုအပ်တဲ့အခြေခံအချက်တွေကိုဆွေးနွေးပို့ချပေးသွားမှာပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်မင်္ဂလာပါသမီးဟုတ်ကဲ့ပါဆရာပြီးခဲ့တဲ့ပတ်ကသမီးတို့စီးကန်းနဲ့ပတ်သက်ပြီးတော့ဆရာဆွေးနွေးပို့ချပေးခဲ့သွားတယ်ဒီပတ်မှာရောဆရာအနေနဲ့ဘယ်လိုအကြောင်းအရာဆွေးနွေးပို့ချပေးမှာလဲဆရာဟုတ်ပါတယ်သမီးရင်ပတ်တော့ကတော့နော်ဆရာအနေပြီးတော့ပေါ့နော်ဒီစီးကန်းအကြောင်းပေါ့နော်အဲဒီတော့လည်းဆရာပြောခဲ့ပါတယ်နော်အကြောင်းနေမှာဆရာတို့သွားကြည့်ရင်ဟာနော်စိတ်ဓာတ်စီးကန်းပညာဟာဒီသုံးခုအမြဲလို့ဆရာတို့တွေ့ရတယ်ဟုတ်ကဲ့အဲတော့ကျောင်းသားတွေအနေနဲ့ကစီးကန်းရှိမှသာသူတို့လိုချင်တဲ့ပညာကိုရမယ်ဒီလိုပဲစိတ်ဓာတ်ကောင်းပါသားလေသူတို့လိုချင်တဲ့ပညာကိုရမယ်အဲ့တော့စိတ်ဓာတ်ဆိုတဲ့အထဲမှာလဲဆရာဒီနေ့ဗာစိတ်ဓာတ်အကြောင်းပြောချင်လဲလို့ပြောလို့ရှိရင်ဒီတော့စိတ်ဓာတ်ကိုတော့ဆရာတို့အင်္ဂလိပ်လိုပြော attitude ပေါ့နော်အဲ့တော့ positive attitude အဲ့တော့ positive attitude ကိုတော့ဆရာတို့ဗမာလိုအတိအကျကြီးပြန်ထားတော့မရှိသေးဘူးအဲ့တော့ဆရာတို့ကတော့ positive attitude ကိုအပြုသဘောစိတ်ဓာတ်ပေါ့နော်အပြုသဘောစိတ်ဓာတ်လို့ဘာသာပြန်ချင်တယ်အဲ့ဒီအကြောင်းလေးကိုပြောပြချင်ပါတယ်အဲ့တော့ဘာသာအပြုသဘောလို့ပြောပြတော့လည်းသိမရှင်းမြန်ဘူးအဲ့တော့ဆရာဒီနေရာမှာပထမအဦးဆုံး positive attitude ဆိုတာဘာလဲဆိုတော့ရှင်းပြချင်ပါတယ်အဲ့တော့ positive attitude ဆိုတာဟာအပြုသဘောစိတ်ဓာတ်ဆိုတာအကောင်းမြင်ဝါဒမဟုတ်ပါဘူးဟုတ်ကဲ့เนาะအကောင်းမြင်ဝါဒဆိုတာကဘာပဲလုပ်လို့အကောင်းမြင်နေအကောင်းမဲမြင်တာဟုတ်ကဲ့ဆရာเนาะအကောင်းမဲမြင်နေကောင်းတယ်လို့ပဲပြောတာเนาะဒါကတော့အကောင်းမြင်နေစိတ်ဓာတ်ပေါ့ဟုတ်ကဲ့အဲ့တော့သူ့ရဲ့စံကျင်ဘက်ကတော့အဆိုးမြင်နေဝါဒဟုတ်ကဲ့ဆရာဘာပဲလုပ်လို့အဆိုးပဲမြင်တာအဲ့တော့အကောင်းမြင်တဲ့ဝါဒလည်းမဟုတ်ဘူးအဆိုးမြင်တဲ့ဝါဒလည်းမဟုတ်ဘူးအကောင်းမြင်တဲ့စိတ်လည်းမဟုတ်ဘူးအဆိုးမြင်တဲ့စိတ်လည်းမဟုတ်ဘူးအပြုသဘောစိတ်ဓာတ်ဆိုတာဘာလဲအပြုသဘောစိတ်ဓာတ်ဆိုတာကိုဆရာကတော့နော်နားလည်အောင်ပြောမယ်ဆိုရင်တော့နံပါတ်1ဘာလို့ကိုပဲလုံးလုံးငါအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်အပြုသဘောစိတ်ဓာတ်ဖြစ်ပါလားဟုတ်ကဲ့နော်ဘယ်အလုပ်ပဲလုပ်ဒီအလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဒီအလုပ်ကိုမပြီးပြီးအောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်ဖြစ်ပါလားဟုတ်ကဲ့အဲ့တော့သမီးတို့လည်းလုပ်ငန်းတွေမှာခဏခဏကြုံပါလိမ့်မယ်။တော့တခါလေကြားလို့ရှိရင်တယောက်ကလှုပ်လှုပ်နေရင်သူ့အလုပ်ကပြီးအောင်မလုပ်သွားဘူး။အဲ့တော့ကို့အထက်ကလူကြီးကနော်လေးလေးရေဒါလေးပြီးအောင်ဆက်လုပ်လိုက်ပါလို့ကို့ကကြားရတယ်မလုပ်ပေးရလဲ။သူ့အလုပ်ကိုပြီးအောင်ဝင်လုပ်ပေးရတယ်။နော်အဲ့ဒီခါကျတော့ကို့စွေထဲမှာလည်းကတိကောင်းလည်းဖြစ်တဲ့ခါလည်းရှိရင်ရှိမှာပေါ့နော်။ကျောင်းလူအပြုသဘောစိတ်တဲ့ရှိတဲ့လူဟာနော်အောင်မြင်တဲ့လူဖြစ်ဖို့သေးကြတယ်။အောင်မြင်တဲ့လူဟာအခြေခံအချက်ပြည်သူဘောစိတ်ရရှိရမယ်။ပြည်သူဘောစိတ်ရဆိုတာဘာလဲလို့ပြန်ပြောရင်ဘယ်လို့ပဲဖြစ်ခေါင်းဆုံးဖြစ်အောင်လုပ်မယ်ပြီးအောင်လုပ်မယ်။လုပ်နေရင်လည်းအခက်အခဲတွေ့လာရင်လည်းဒီအခက်အခဲကိုရင်ဆိုင်ကျော်လွှားမယ်။အခက်အခဲကိုဖြေရှင်းမယ်။ဟုတ်ကဲ့ဆရာ။အလုပ်တွေကိုမခိုင်းမဲနဲ့လုပ်မယ်။နော်။သူများကိုကူညီဖို့လည်းအစဉ်သင့်မယ်။လူတွေကိုလည်းနှစ်သက်သဘောကျတယ်။အဲ့ဒီစိတ်ဓာတ်ရှိရလူကအပြုသဘောစိတ်ဓာတ်ရှိရလူလို့ဆရာကပြောကြပါလေ။ဟုတ်ကဲ့ဆရာ။နော်။သိမ့်များများသွားလားမသိเนาะများတော့မများဘူးဆရာဒီအပြုသဘောစိတ်ဓာတ်ကရောဆရာအောင်မြင်မှုနဲ့ဘယ်လိုမျိုးတိုက်ရိုက်ချိုးကြလဲဆရာအဲ့ဒီမှာလဲပဲเนาะဆရာကဒီမှာပြောနေတာကတော့ပေါ့လေအပြုသဘောစိတ်ဓာတ်ရှိရင်အောင်မြင်ပြီလားလို့ပြောရင်တော့ဒီတစ်ခုတည်းတော့လည်းမအောင်မြင်နိုင်ဘူးသို့တော့အောင်မြင်တဲ့လူတိုင်းတော်တော်များများเนาะ90 95ရာခိုင်နှုန်းဟာအပြုသဘောစိတ်ဓာတ်ရှိကြတယ်ဟုတ်ကဲ့ဆရာအဲ့တော့အပြုသဘောစိတ်ဓာတ်ကတော့ပိုင်ဆိုင်မှုလိုတယ်ဆိုတာသိကြသွားတာပေါ့ဟုတ်ကဲ့ဆရာเนาะဒါကြောင့်မလို့အောင်ရုံနဲ့လိုတယ်ဟုတ်ဆရာတို့လည်းပဲအရင်တော့ကဒီစိတ်ဓာတ်အကြောင်းသိမသိပါဘူးเนาะအဲ့တော့ဆရာနိုင်ငံခြားကုမ္ပဏီတစ်ခုမှာဆရာနိုင်ငံတော့ကသွားလုပ်ခဲ့ပါတယ်လုပ်တဲ့အချိန်မှာသူတို့ကနေပြီးတော့ဒီလူတစ်ယောက်ရဲ့เนาะဆရာရဲ့အရေးသွေးစမ်းစစ်ချက်စာရွက်မှာအချက်တွေပြီးပါတယ်အဲ့ဒီမှာ positiveattitude ဆိုတာပါလာပါတယ်ဟုတ်ကဲ့ဆရာအဲ့တော့ positive attitude ရှိသလားမရှိသလားဆိုတာပါလာပါတယ်ဆရာပါမှတော့မသိဘူးအဲ့တော့ငယ်စဉ်တော့ကပေါ့နော်ပါလဲ positive attitude ဆိုတာဘာလို့ဆိုလိုတာမှကိုမသိခဲ့ပါဘူးသို့တော်လည်းပဲဒီနေ့တေချာပေါ့ဆရာပြောနိုင်တာကတော့ကုမ္ပဏီတိုင်းကုမ္ပဏီတိုင်းဟာเนาะအလုပ်ခေါ်တဲ့အခါမှာအလုပ်ဝင်လာတဲ့လူတွေမှာဒီစိတ်ဓာတ်ရှိမရှိဒီအပြုသဘောစိတ်ဓာတ်ရှိမရှိကိုအမြင်စမ်းသပ်ပါလေဟုတ်ကဲ့ဆရာเนาะအဲ့ဒါလေးတော့ယုံပါဟုတ်ကဲ့ဒါကြောင့်မလို့เจ้าหน้าเจ้าသူတွေမှာလဲအပြုသဘောစိတ်ဓာတ်ရှိတဲ့เจ้าသားเจ้าသူဟာသူ့အနေနဲ့အောင်မြင်မှုတွေကိုသူရပါလိမ့်မယ်
ောင်းမှာလူကြည့်လူကင်ပေါ်ပါလိမ့်မယ်ဟုတ်ကဲ့เนาะဆရာမတွေချစ်ချင်းကိုရပါလိမ့်မယ်ကျောင်းလို့ပြုသဘောစိတ်ဓာတ်ကအရေးကြီးပါတယ်ဟုတ်ကဲ့ဆရာလူတရားပါပေါ့နော်ကိုကိုကိုဒီလိုမျိုးအပြုသဘောစိတ်ဓာတ်ကိုမွေးမြူနိုင်လို့ဆရာဘယ်လိုမျိုးလေ့ကျင့်ရမလဲဆရာအာသိကောင်းတဲ့မိကောပဲเนาะအဲ့တော့ဆရာတို့ကဒီနေရာမှာအပြုသဘောစိတ်ဓာတ်ကောင်းတယ်လို့ပြောအောင်လည်းမလုံလောက်ပါဘူးเนาะဘယ်လိုလေ့ကျင့်မလဲเนาะဒါလေးကိုလည်းဆရာပြောပြခြင်းပါအဲ့ဒီနေ့ကတော့ဆရာဒီအပြုသဘောစိတ်ဓာတ်ကိုမှရှိလာအောင်လေ့ကျင့်နိုင်ရဲ့เนาะအချက်၁၀ချက်ဆရာပြောပြသွားပါမယ်နံပါတ်၁အချက်ကတော့အပြုသဘောစိတ်ဓာတ်ရှိဖို့အတွက်မိမိမှာပြင်းပြတဲ့စန္ဒရှိဖို့လိုပါတယ်ဟုတ်ကဲ့เนาะပြင်းပြတဲ့စန္ဒเนาะအင်္ဂလိပ်လိုခေါ်တော့ desire လို့ခေါ်ပါတယ်ဟုတ်ကဲ့အဲ့တော့ပြင်းပြတဲ့စန္ဒဆိုတာနမူနိုင်းတစ်ခုပြောပြရမယ်ဆိုရင်အကြောင်းသားတယောက်ပေါ့เนาะအကြောင်းသားတယောက်ဟာကြောင်းတက်နေတယ်เจ้ามาแล้วเว้ยสาเรตลอดจี้တော့မလိုက်နိုင်ဘူးဟုတ်ကဲ့ဒုတိယနေ့ရောက်တဲ့အချိန်မှာစံပွဲရလဲကြာတယ်ကြာတဲ့အချိန်မှာအင်းအောင်လဲကြာသွားတယ်အပြင်ရောက်သွားတယ်ဟုတ်ကဲ့အလုတ်แท้ကိုဝင်တယ်အလုတ်แท้ကိုဝင်လဲဝင်သွားအလုတ်แท้မှာဘွဲမရတဲ့အတွက်ကြောင့်သူ့အတွက်တက်လန်းနေရနှီးလာတယ်နော်အဲ့ဒီခါမှာသူ့စိတ်ကပြင်းပြလာတယ်ငါဘွဲရမှာပါလေဖြစ်တော့ပဲငါဘွဲမရရင်တော့ငါအလုတ်แท้မှာအောင်မြင်မှုမရနိုင်ဘူးဆိုပြီးတော့เจ้าหมดคาเจ้าตั้วเปลี่ยนตัดไปตัดได้อาคาจังอะยินลูก็တော့ดีลูเว้ยเสร็จแล้วก็ตูได้ล่ะไม่ตูတော့ไม่ตูတော့ตู้มาปิ๊บๆแล้วเสร็จแล้วนี่ชี้ล่ะพี่โอเคสิปิ๊บๆแล้วเสร็จแล้วนี่ชี้ล่ะเนี่ยคาได้ตู้มาคุณน่ะပြောได้อปุตบ้อเสร็จแล้วบาชี้ล่ะพี่ถ้าอย่างนั้นตูอ่ะเจ้ามาตูอ่ะออญญินาโอโอเคสามมุเมียนออญญินาโอเออลูนี่เนี่ยคินอองบ้องเลยสาดอเนี่ยลูเนี่ยคินอองบ้องเลยเนาะสาวไม่อยากอย่างเจ็ดเด้ปี้ได้อไซเมนต์นี่ปี้อองหลุดเลยฮะคุณน่ะပြောได้เสร็จแล้วตู้ตูผิดล่ะရောက် desire အရေးကြီးပါတယ်เนาะပြင်းပြတဲ့စိတ်ဓာတ်အပြုသဘောစိတ်ဓာတ်ကိုအမြင်ရစေပါတယ်ဟုတ်ကဲ့ဆရာဒုတိယအချက်ကတော့ဆရာတို့ဘာတော့တွေ့လဲလို့ဆိုလို့ရှိရင်လူတွေဟာများသောအားဖြင့်ရီမန်းချက်တွေเนาะလူတော်တော်များများမှာရီမန်းချက်ချထားလို့မရှိတော့ယနေ့ခေတ်လူငယ်တွေမှာဆရာတို့တွေ့ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ရီမန်းချက်တွေကိုဆရာတို့ကချဖို့လိုပါတယ်အဲ့တော့ရီမန်းချက်ချတယ်ဆိုတဲ့နေရာမှာလဲအချို့ကပြောလို့ရှိပါတယ်ဟိုရေရဲကျောင်းသားတယောက်ဆိုရင်နော်ဆယ်ရန်းအောင်ပဲဆယ်ရန်းအောင်တဲ့အခါမှာဂုံလူများများလိုချင်တယ်ဆရာဒီရီမန်းချက်မပြည့်စုံဘူးဆရာပြောရတယ်ဟုတ်ကဲ့ငါဂုံလူ၅ပါးလာလဲအောင်ကျင်တယ်ဆိုရင်ဒါပြည့်စုံသွားပြီဟုတ်ကဲ့ဂုံလူ၅ပါးလာတော့မဟုတ်ဘူးဒီနဲ့ပိုပြည့်စုံတာကတော့ဆယ်ရန်းအောင်ရင်နော်၅ပါးသာသလုံးအမှတ်60ကျော်ရမယ်ဆိုတာပိုပြည့်စုံတယ်ဘာဖြစ်သွားလဲရီမန်းချက်ဖြစ်သွားပြီနော်ဒါကြောင့်မလို့ရီမန်းချက်ကိုတည်တည်ချာချာချဖို့လိုပါတယ်လောက်ခွေမှာရှိရလူလဲဒီလိုပဲကိုယ့်ရဲ့ရည်မှန်းချက်ကိုတိတိကျကျချမယ်ဘယ်တော့မှဘာဖြစ်ချင်တယ်ဆိုတော့ရည်မှန်းချက်မျိုးချရပါမယ်ဟုတ်ကဲ့เนาะဥပမာကိုတနေ့ကြားလို့ရှိရင်ပေါ့เนาะမန်နေဂျာဖြစ်ချင်တယ်လို့ဆိုရင်လဲဖြစ်ချင်တယ်ဆိုတော့မလုံလောက်ပါဘူးဘယ်တော့ဖြစ်ချင်တာလဲဘယ်နှစ်အတွင်းဖြစ်ချင်တာလဲဒါကိုချဖို့လိုပါတယ်အဲ့လိုချလိုက်တာနဲ့တပြိုင်တည်းကိုဟာပို့ပြီးတော့တေချာပေါ့ကိုယ့်ရဲ့စိတ်ဓာတ်ကပို့ပြီးတော့ပြင်းပြလာပါလိမ့်မယ်ဒါကြောင့်မလို့ဒုတိယချက်ကရည်မှန်းချက်တွေကိုတည်ကြချဖို့လိုတယ်။တတိယချက်ကကျတော့ရည်မှန်းချက်တွေချရုံနဲ့မလုံးလောက်ဘူး။အဲဒီရည်မှန်းချက်တွေကိုပြည့်အောင်ဘယ်လိုလုပ်မလဲဆိုရအစီအစဉ်လဲဆွဲရလိမ့်မယ်။နော်အဲ့တော့ဒီရည်မှန်းချက်နဲ့အစီအစဉ်ဆွဲတာလေးကိုဆရာဥမာပြန်ပြောမယ်လို့ဆိုရင်ဥမာသမီးရပေါ့နော်။တကယ်ကြီးတတိုက်ပေါ့။ဟုတ်ကဲ့။ခီးထွက်အောင်လို့ပြောရင်ဒါပြည့်စုံတဲ့ရည်မှန်းချက်မဟုတ်သေးဘူး။ခီးထွက်ချင်တာပဲရှိသေးတယ်။ဟုတ်ကဲ့ဆရာ။ဒါပေမဲ့သမီးကနေပြီးတော့ချောင်းသာကိုသွားမယ်လို့ပြောလိုက်ရင်တော့ကနေနဲ့ပြေဆုံးလာပြီဒါတော့မပြေဆုံးသေးဘူးချောင်းဟာကိုသတင်းကျွလာပြင်းနေမှာသွားမယ်ဟေးလို့ဆိုရင်တော့ဒါတော်တော်ပြေဆုံးနေပါလေညီမချင်းဖြစ်သွားပြီညီမချင်းချပြရတယ်ဗျာရင်သွားမယ်ဆိုတဲ့နေမှာတကယ်ချင်းနေအားလုံးစုပြီးတော့เนาะကျုံတို့သမီးတို့သွားကြပါလားမသွားဆရာဘယ်သွားလိုက်မလဲเนาะအဲ့ဒီတွေ့ကြိုးစဉ်းစားတော့မှာပေါ့တို့ကဘတ်ကားနဲ့သွားမှာလားကားငှားပြီးသွားမှာလားချောင်းသာကြလို့ရှိရင်ဘယ်မှာနေမှာလဲဘယ်နေရနေမှာလဲဘယ်မှာစားကြမှာလဲအကုန်စီစဉ်နေတမီးတို့မဆွဲဘူးလားဆွဲပါတယ်ဒါကြောင့်မလို့ချောင်းသာလို့သွားတဲ့ခရီးလေးမှာတော့တမီးတို့ကဒီလိုအစီအစဉ်တွေဆွဲရင်ဘဝခရီးတစ်ခုလုံးအတွက်အစီအစဉ်တွေမဆွဲသင့်ဘူးလားဟုတ်ကဲ့ဆရာဆွဲသင့်ဆွဲသင့်တာပေါ့အဲ့တော့ဘယ်အချိန်မှာငါဘာဖြစ်အောင်လုပ်မယ်ဘယ်လိုအစီအစဉ်တွေနဲ့လုပ်မယ်ဆိုတဲ့ဟာဆွဲသင့်ပါတယ်ဒါကြောင့်မလို့မဆွဲရသေးရင်လဲလူငယ်တွေကိုမိမိရဲ့ရည်မှန်းချက်တွေအတွက်ခရီးစဉ်တွေဆွဲပါလို့ဆရာကြံပေးခြင်းပါတယ်ဒီလိုခီးစင်တွေဆွဲလိုက်တဲ့အခါမှာဒီခီးစင်ကိုဖြစ်အောင်လုပ်မယ်ဆိုရစိတ်ဓာတ်ပေါ်လာပါလိမ့်မယ်ဒီခါမှာလည်းအပြုသဘောစိတ်ဓာတ်တွေဖြစ်လာပါလိမ့်မယ်လို့ဆရာပြောခြင်းပါဟုတ်ကဲ့
เนาะเออเสีย3ခုပြောပြီးသွားပါပြီနံပါတ်4ချက်ကတော့အင်္ဂလိပ်လိုတော့ believe in you လို့ပြောပါတယ်ဘာမလို့ပြောမယ်ဆိုရင်တော့ကိုကိုကိုပေါ့เนาะယုံကြည်မှုတွေရှိဖို့လိုပါတယ်ကိုကိုယုံကြည်မှုရှိဖို့ဆိုတာကတော့ဘာလို့မလဲလို့ပြောရင်ကိုကိုယုံကြည်မှုရှိအောင်ကိုကိုကိုယင်းနီးမြုံနံမှုလိုပါတယ်အဲ့တော့ဘယ်လိုယင်းနီးမြုံနံမှာလဲဆရာကြီးအဝင်စားကောင်းတွေဝယ်ဝယ်မှာလားเนาะလက်ဝယ်လက်စားကောင်းတွေဝယ်ဝယ်မဟုတ်ပါဘူးเนาะสาวดิผ่แมตินั้นนี่ตက်แมกูอี้ชิ้นนี่กูปี้ตะเร่ปี้หลาอ๋อเลิกผู้อี้จีบาเลยโอเคกูอี้ชิ้นนี่ปี้ตะเร่ปี้หลาอ๋อเลิกหลาโลชิยกูกูยีนี่ม่วนนานน่ะได้ลูหาสิทธิ์ตัดดิแหละอลูลูก้าวลาบาเลยอปิตบอสิทธิ์ตัดดิชิลาบาเลยแมนัมเบอร์5ฉะก็တော့เสียบาပြောเจินเลยဆိုလို့ရှိရင်อလုတ်တစ်ခုလုတ်တိုင်းလုတ်တိုင်းมาเนาะคุณอ่ะอสรเราเลยပြောแกบาเลยดีอလုတ်ကိုงาดิ๊ดแก้งอ๋อဘယ်လိုများလုံလို့ရမလဲဆိုတော့စိတ်လေးမွေးမြူကြည့်ပါ။ဟုတ်ဟုတ်ကဲ့ဆရာ။အဲ့တော့တပည့်အခုဟာလာနော် Skynet Education Channel မှာလုံနေတယ်ဆိုရင်လည်းတပည့်ရဲ့လုံတဲ့အလုပ်တွေမှာနေ့စဉ်နေ့စဉ်မှာငါတိတဲ့ပိုကောင်းအောင်နော်ဒီအလုပ်တွေပိုကောင်းအောင်ငါဘယ်လိုလုံမလဲဆိုတော့စိတ်လေးမွေးမြူကြည့်ပါ။ဟုတ်ကဲ့ဆရာ။နော်ဟုတ်ကဲ့ငါဘာလေးလုံလိုက်ရင်တိတဲ့ပိုကောင်းသွားမလဲအဲ့လိုစိတ်ကိုမွေးကြည့်ပါအဲ့ဒါဆိုရင်အပြုသဘောစိတ်ဓာတ်တွေဖြစ်လာပါလိမ့်မယ်။ဟုတ်ကဲ့ဆရာ။နမချောက်ချက်ကတော့နေ့စဉ်နေ့စဉ်သမီးတို့ဆိုလဲဟဟနော်သွားလာနေတဲ့အခါမှာလူတွေအများကြီးနဲ့သမီးတို့တွေ့ရပါလိမ့်မယ်ဆက်ဆံရပါလိမ့်မယ်ဒီခါလေးကြားလို့ရှိရင်တချို့လူတွေရဲ့အဝတ်အစားကိုကြည့်လိုက်တာနဲ့ပဲစိတ်ထဲမှာဒီလူဟာပညာမတတ်ပါရဲ့လားနော်ဒီလူဟာဝိဇိတနာလည်းမရှိရဲ့လူလားလို့စိတ်ထဲမှာထင်ကြတာလည်းဖြစ်တည်ရှိပါတယ်လူတယောက်ရဲ့အသွင်အပြင်ကိုကြည့်ပြီးတော့နော်သို့မဟုတ်လူတယောက်ရဲ့ယခုလက်ရှိအခြေအနေကိုကြည့်ပြီးလူတယောက်ကိုဘယ်တော့မှမဆက်ဆံပါနဲ့ဟုတ်ကဲ့တိချာသီးလေးကတေးသေးလေးပါဒါပေမဲ့တိချာသီးလေးကတစ်ချိန်အပင်ပေါက်လာတဲ့ခါကျရင်တိချာဝတ်တိချာပင်ကြီးဖြစ်လာအကြီးဖြစ်သွားပါတယ်နော်တစ်ချိန်သူဘာဖြစ်လာမလဲဘာဖြစ်လာနိုင်လဲဆိုတဲ့ဟာကိုကြည့်ပြီးတော့လူတယောက်ကိုအမြဲတမ်းတံပိုးထားပြီးတော့ဆက်ဆံစေခြင်းပါတယ်လူတယောက်ကိုတံပိုးထားပြီးဆက်ဆံခြင်းအားဖြင့်เนาะအပြုသဘောစိတ်ဓာတ်တွေဖြစ်လာနိုင်ပါတယ်ဟုတ်ကဲ့ဆရာဟုတ်အဲ့တော့ဆရာ6ချက်ပြောပြီးသွားပါပြီဟုတ်ကဲ့ဆရာနံပါတ်9အချက်ကတော့เนาะလူတွေကိုကိုယ့်ရဲ့ရှေ့မှာကောင်းတာမြင်နိုင်မြင်နိုင်ကောင်းတဲ့အမျိုးချင်းလေးတွေကိုမြင်နိုင်ကောင်းတဲ့အလုပ်လေးကိုလုပ်တာမြင်နိုင်အမြဲတမ်းချီးမွမ်းပြောဆိုပါနော်ဆရာတို့ကကိုယ့်ကိုချီးမွမ်းပြောဆိုရင်တော့ကြိုက်တယ်ကိုယ့်ရှေ့မှာသူများကောင်းတာမြင်နေရင်ချီးမွမ်းမှုကြတော့ဝင်လေးနေတာကြတယ်ဟုတ်ကဲ့လက်ခုပ်တီးပြီးဝင်လေးနေတာကြတယ်ဟုတ်ကဲ့ဆရာလူတွေကိုကောင်းတာမြင်တိုင်းချီးမွမ်းပြောဆိုပါဟုတ်ကဲ့အဲ့လိုချီးမွမ်းပြောဆိုတဲ့အတွက်ကြောင့်ကိုယ့်မှာအပြုသဘောစိတ်ဓာတ်တွေတိုးလာပါလိမ့်မယ်ကိုကသူ့ကိုချီးမွမ်းပြောဆိုရင်တော့သူကလည်းကိုယ့်ကိုပြန်ပြီးတော့ချီးမွမ်းပြောဆိုပါလိမ့်မယ်ဟုတ်ကဲ့ဆရာတခုတော့ရှိပါတယ်ဒီမှာမေးစရာရှိပါတယ်နောက်ချိန်ကျရင်သမီးကလာပြောနိုင်ပါလားဆရာကြီးဆရာပြောလို့သမီးကတော့ချင်းမွန်ပြောဆိုလိုက်တာပဲသမီးကတော့ပြန်မချင်းမွန်ဘူးဆရာကြီးအဲ့ဒါကိုလည်းမမျော်လင့်ပါနဲ့ဟုတ်ကဲ့မျော်လင့်ရင်ကိုပဲဘာဖြစ်လဲစိတ်ဆင်းရဲရပါလိမ့်မယ်ကိုကချင်းမွန်ပြောဆိုလိုက်ပါသူ့ကိုချင်းမွန်ပြောရင်ကိုရဲ့စိတ်ဓာတ်လေးတွေကောင်းသွားပါလိမ့်မယ်နော်နောက်တစ်ချက်ကတော့နံပါတ်၈အချက်အနေနဲ့ပြောချင်တာကတော့မိမိကိုမိမိယုံကြည်မှုတွေတိဆောက်ပါလို့ပြောချင်ပါပထမပိုင်းမှာတော့တော့ဆရာပြောခဲ့တာကမိမိကိုယ်မိယုံကြည်မှုတွေယင်းနှိမ့်နံမှာလို့ပြောခဲ့ပါတယ်เนาะအဲ့ဒါကတော့ဘာလဲလို့ပြောယင်းနှိမ့်နံတဲ့ကမှာအသိပညာတွေเนาะဘုဒ္ဓတာတွေကျွယ်အောင်လောက်ခိုင်းတာပါဒီတစ်ခါကြတော့ဆရာကဘာပြောခြင်းလဲလို့ပြောလို့ရှိရယ်မိမိကိုယ်မိယုံကြည်မှုတိဆောက်တဲ့အခါမှာဘာအရေးကြီးလာပြီလဲလို့ပြောရယ်ဥမာသမီးတို့ဆိုရင်ပိုအရေးကြီးပါเนาะသမီးတို့ကဒီရဲ့ရှေ့ကိုထွက်ရတဲ့လူတွေလူအများနဲ့ဆက်ဆံရတဲ့လူတွေတင်တော်တဲ့အဝတ်အစားကိုဝတ်ဖို့အရေးကြီးပါတယ်။ဟုတ်ကဲ့ဆရာ။ over dress မဖြစ်ဖို့အရေးကြီးသလို under dress လည်းဖြစ်လို့မရပါဘူး။ဟုတ်ကဲ့။နော်တင့်တင့်တဲ့အဝတ်အစားကိုဝတ်ရမယ်။ဒါမှသာလေမိမိကိုမိမိဘာဖြစ်မလဲ။ယုံကြည်မှု။ယုံကြည်မှုဆိုတာရှိပါလိမ့်မယ်။နော်အဲ့ဒါလေးလည်းဆရာတို့ကအရေးကြီးပါတယ်။မိမိကိုမိမိယုံကြည်မှုရှိတဲ့လူဟာအမြဲတမ်းလူလိုပဲ positive attitude အပြုသဘောစိတ်ဓာတ်ရှိပါတယ်။နောက်တစ်ချက်ကတော့လူတိုင်းလူတိုင်းမှာလည်းအတွေ့အကြုံပေါ့နော်ဆိုးွားတဲ့အတွေ့အကြုံတွေဒီတိုင်းမှာရှိတတ်ခဲ့ကြပါတယ်နော်ကိုမှားခဲ့တဲ့အတွေ့အကြုံတွေအမြင်မဲ့လို့ရှိတတ်ကြပါတယ်အဲ့ဒီအမှားတွေရှိခဲ့တဲ့အတွက်ကြောင့်လူတွေကဒီလိုအမှားမျိုးကိုတွေးပြီးအမြဲကြောက်နေတတ်ပါတယ်နော်အမြဲကြောက်နေတတ်ပါတယ်ဒ
ဒါကြောင့်မလို့အရင်တော့မှားခဲ့တဲ့ဟာတွေရှိရင်စိတ်ထဲကဖြောက်ပါမိမိအောင်မြင်ခဲ့တဲ့ဟာတွေကိုဖြစ်နိုင်မယ်လို့ဆိုလို့ရှိရင်မိမိအောင်မြင်ခဲ့တဲ့ဟာတွေကိုစောင့်ထုတ်ထဲမှာအမြင်ပြန်ရေးထားပါဟုတ်ကဲ့ဆရာအမြင်လို့ဒီအောင်မြင်တာတွေကိုပြန်ဖတ်ချင်းအဖြစ်အောင်မြင်မှုတွေရနိုင်တယ်လို့စိတ်တက်လဲပို့ပြီးတော့ကောင်းလာပါမယ်အောင်မြင်မှုဟာအောင်မြင်မှုအမြင်နဲ့မွေးဖွားပါလေနော်နံပါတ်6အချက်ကတော့ဆရာကဘာပြောကျင်တယ်လို့ပြောလို့ရှိရင်ခုနရှစ်မှာယုံကြည်မှုပြောခဲ့ပြီးပြီနော်နံပါတ်6အချက်မှာတော့အခက်အခဲတွေနဲ့လူတွေကအမြင်လို့ရင်ဆိုင်ရလေရှိပါတယ်တချို့ကလည်းပြောလို့ရှိပါတယ်เนาะမပြောလို့ရှိတယ်ဆိုလို့ရှိရင်ငါကြာမှာပဲကွာခက်ခဲနေတယ်မဟုတ်ပါဘူးလူတိုင်းလူတိုင်းဟာအခက်ခဲနေရင်ဆိုင်နေရတာပါဒီပါပဲเนาะအခက်ခဲအကြီးအသေးအတိတ်အနက်သာကွာပါလိမ့်မယ်လောကကြီးမှာအခက်ခဲမရှိတဲ့လူဟာသေမှပဲအခက်ခဲမရှိရပါเนาะသေရင်တော့ခက်ခဲရှိသေးတယ်သေတဲ့လူသာမရှိရကြံကြတဲ့လူပါဖြစ်လေအခက်ခဲတွေအများကြီးရှိနေဦးမယ်ကြောင်လို့အခက်ခဲစွာလူတိုင်းရင်ဆိုင်ရမှာပဲဒီအခက်အခဲကိုကြော်လွားနိုင်မှုပဲအရေးကြီးတယ်ဟုတ်ကဲ့နော်ဒီအခက်အခဲကိုဇွဲရှိရှိနဲ့ကြော်လွားနိုင်မှုအရေးကြီးတယ်ကြော်လွားနိုင်ပြီဆိုတဲ့တပြိုင်တည်းကြော်လွားကျင်တဲ့စိတ်ကိုမွေးမြူပြီးကြော်လွားတိုင်းကြော်လွားတိုင်းအပြုတ်သောစိတ်ဓာတ်ကအလိုလိုဖြစ်လာပါတယ်နော်ဒါကြောင့်မလို့အခက်ခဲကလည်းအရေးကြီးပါတယ်နောက်တစ်ချက်ကတော့နောက်ဆုံးအချက်ပေါ့နော်နံပါတ်30အချက်ကတော့ဆရာဘာလေးနဲ့ပြောကျင်လဲလို့ပြောရင်အပြုတ်သောစိတ်ဓာတ်မရှိတဲ့လူတွေမှာသူတို့ရဲ့ခံစားချက်ကသူတို့ရဲ့အပြုတ်အမူကိုလွှမ်းမိုးတယ်ဟုတ်ကဲ့နော်အပြုတ်သောစိတ်ဓာတ်ရှိတဲ့လူတွေကြောင့်သူတို့ရဲ့အပြုတ်အမူကသူတို့ရဲ့စိတ်ဓာတ်ကိုလွှမ်းမိုးနိုင်တယ်တဲ့ဟုတ်ကဲ့ဆရာရှုပ်သွားနေတယ်တဲ့နော်ရှုပ်မှာပဲသိကြရတယ်အရှင်းပြပါလဲဆိုတော့နော်နမူနာရေးတစ်ခုပြောပြဟုတ်ကဲ့ဆရာတမီးကရုံရောက်နေပြီရုံရောက်နေတော့တယ်လီဖုန်းကမြည်လာတယ်အဲ့ဒီမှာလဲကိုကအိမ်မှာအဆင်မပြေဖြစ်လာတယ်โอเคเฟรี่บอมาแล้วอึมเปียဖြစ်လာတယ်ဒီနေ့อ่ะอซ่าซ่าเนี่ยบาဖြစ်เลยอึมเปียတော့နေပေါ့โอเคเออโทรโทรมีล่ะเลยกริ๊งๆဆိုတော့ก๊อกกันไล่တယ် Education Channel ก็บาโซ่เบิกก็นี่ตะคู่ပြောတော့ฮล่ะกูอ่ะยายกู้ยี้ด้วยลั่นพี่ฟงเสร็จတယ်กูอ่ะဟုတ်ล่ะเบเน่เลยกูอ่ะใส่มามาบาราโอเคๆไอ้นี่อ่ะมาอาอูกูอ่ะဆိုฟงชาไล่တယ်เนาะเออถ้าบาแล้วကိုယ့်ရဲ့စိတ်ခံစားချက်ကကိုယ့်ရဲ့ပါလေအပြုတ်အမူကိုလွှမ်းမိုးသွားလွှမ်းမိုးသွားလားဟုတ်ကဲ့ဆရာဟုတ်ဒါပေမဲ့လို့အပြုတ်သဘောစိတ်တက်ရှိရဲ့လူကြတော့ကိုယ့်စဝဲမှာထိုင်လိုက်တယ်ကိုယ့်စိတ်ညစ်နေတယ်မှန်တယ်ကိုယ့်စိတ်ညစ်နေတယ်သို့တော်လဲဖုန်းကဂရင်းဂရင်းနဲ့မီလိုက်တယ်ဖုန်းကောက်ကန်လိုက်တယ် Education Channel ရပါအဲ့ဒီစိတ်ကတော့ဒီလိုပဲဒါပေမဲ့ဒိုင်းကလည်းဟိုဘက်ကပြောလိုက်တယ်ဘာပြောလိုက်လဲလို့ဆိုလို့ရှိရင် Education ရဲ့ Channel ရလားကျမတို့ကြောင်းမှာစကယ်လူပဲလုံးမလို့ TV ရိုက်ချင်မှရချိုင်းတယ်ပဲအလောက်ကကောင်းတဲ့ကိုဝင်လာတယ်ဝင်လဲဝင်လိုက်ကောချက်ချင်းပဲခုနစိတ်ကပျောက်သွားတယ်ပျောက်သွားပြီးတော့ဖုန်းကိုကန်လိုက်တယ်ဖိတ်လိုက်တယ်ချက်ချင်းမေးတယ် TV လာနေပြီကျောင်းကခေါ်နေပြီဘယ်နေလို့ပြောတယ်အားသလားဘသူအားလဲကင်မရာမန်အားလားဟာတမီးကချက်ချင်းတစ်ခါနဲ့ကောက်စီစင်းပြီခုနကနေဘာဖြစ်သွားလဲမရှိရောခေါင်းထဲကကိုမေ့သွားတယ်နော်တတ်တတ်လန်လန်နဲ့အလောက်လုံးပြီဟာတစ်ခါနဲ့အကုန်လုံးပြန်ပြောလိုက်တယ်ဟိုလဲပြောလိုက်တယ်နော်ပြီးတော့အလုံးအစင်ပြေသွားတယ်ဟုတ်ကဲ့အဲ့ကြမှာစိတ်ညစ်တာပြန်ဝင်ရင်လဲဝင်မယ်ဒါပေမဲ့စိတ်ညစ်တာလည်းပျောက်ချင်ပျောက်သွားတော့ပြီခုနကအလုပ်ကိုလုပ်ဖို့စဉ်းစားလိုက်ပြီနော်ဒါကြောင့်မလို့အပြုတ်သဘောစိတ်ဓာတ်ရှိတဲ့လူတွေဟာအဲ့ဒီလိုသူတို့ရဲ့ခံစားချက်ကိုသူတို့ရဲ့လှုပ်ရှားမှုနဲ့မလုပ်လိုက်လဲလွှမ်းမိုးမလိုက်တဲ့တဲ့နော်ဒါလေးသမီးလည်းစမ်းကြည့်ပါနော်ဒါအင်မတန်ကိုအခက်ခဲတွေနဲ့ကြုံနေတဲ့အခါမှာစိတ်နေဆိုင်နဲ့ကြုံနေတဲ့အခါမှာလုပ်ငန်းဝင်မှာအလုပ်မှာမပျော်ဖြစ်နေတဲ့အခါမှာအဲ့ဒီလိုလှုပ်ခြင်းအဖြစ်မိမိရဲ့ခံစားချက်ကိုကြော်လွားနိုင်ပါလေ။ဟုတ်ကဲ့ဆရာ။ကဲဟုတ်ပြီသမီးเนาะအဲ့တော့ဆရာကတော့ဒီနေ့ပေါ့เนาะအပြုသဘောစိတ်ဓာတ်ဆိုတာဘာလဲဆိုတာဆရာပြောသွားပါလေ။အပြုသဘောစိတ်ဓာတ်ဆိုတာဘယ်အလုပ်ပဲဖြစ်ဖြစ်အကောင်းဆုံးဖြစ်အောင်လုပ်တာ။ဘယ်အလုပ်ပဲဖြစ်ဖြစ်ပြီးအောင်လုပ်တာ။မခိုင်းမဲ့တဲ့အလုပ်တစ်ခုကိုလုပ်တာ။လူတွေနဲ့ရင်းနှီးနှီးဆက်ဆံပြောဆိုရတာလူတွေကိုချစ်တာနော်ဒါအပြုတ်သဘောစိတ်ဓာတ်ရှိရလူတွေဖြစ်ပါတယ်အပြုတ်သဘောစိတ်ဓာတ်ရှိတဲ့လူတွေဟာအောင်မြင်မှုအတွက်နော်ဒီအပြုတ်သဘောစိတ်ဓာတ်ဟာတေချာပေါ့အတိုင်းအတာတစ်ခုထိစွမ်းဆောင်ပါလိမ့်မယ်လို့ဆရာကနော်ပြောရင်းနဲ့ဒီနေ့ဆွေးနွေးကြလေဒီနေ့ရပါတယ်ဒါက
ားကြပါတယ်သမီးရေဟုတ်ကဲ့ပါဆရာအခုလိုမျိုးအဘဝအောင်မြင်မှုအတွက်မှာလိုအပ်တဲ့အပြုသဘောစိတ်ဓာတ်နဲ့ပတ်သက်ပြီးတော့ဆရာကမိဘပြည်သူညီကောင်မောင်နှမတွေကိုဆွေးနွေးပို့ချပေးရတဲ့အတွက်ဆရာကိုလည်း Skype နဲ့ Education Channel ကျေးဇူးအများကြီးတင်ရှိပါတယ်ရှင်ဟုတ်ပါပြီနော်သမီးတို့ရော Education Channel ကိုဆရာလည်းကျေးဇူးတင်ပါတယ်မိဘပြည်သူညီကောင်မောင်နှမများရှင်ဆရာဦးကျော်ကျော်လိုင်းဆွေးနွေးပို့ချသွားခဲ့တဲ့အပြုသဘောစိတ်ဓာတ်နဲ့ပတ်သက်ပြီးတော့လည်းမိဘပြည်သူညီကောင်မောင်နှများနဲ့ចောင်းသားចောင်းသူများဘ ഹു တုတများရရှိသွားမယ်လို့မျှော်လင့်ပါတယ်ရှင်ကြည့်ရှုအားပေးနေကြတဲ့မိဘပြည်သူညီကောင်မောင်နှများနဲ့ចောင်းသားចောင်းသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်